ရိုက်ချက်တွေလေကောင်းလိုက်တော့နော်ဒါကောင်းလို့ရိုက်ချက်တွေဒါကောင်းလို့တော့ယူရှင်းချကဲလာပြီဘေဘီတွေကွီကွာတွေအတစ်ထဲတစ်ထဲဟိုကောင်လေးမတဲ့ခုံမြောက်နေကြည့်ချာအဲ့ဒါဘာထဲလဲတစ်လို့ထဲတယ်နော်တစ်ကြီးဆိုတာဒါတစ်ဘရိတ်ဒီတုံညာနဲ့ဒါတစ်ဘရိတ်တုံညာနဲ့ဒါတုံညာဘရိတ်တစ်ကြီးနဲ့ဒါကိုဘရိတ်နဲ့လန့်တဲ့အဲ့ဒါဆိုရင်အဲ့ဒီနေ့ရဲ့ဒိဗ္ဗေလေးကိုကဏ္ဍလေးတစ်ချက်ပြောပါဦးဆိုရင်ဒါနှစ်35လို့ရိုက်တယ်ကန690ကို5လို့ရိုက်တယ်ကနနှစ်1ကို5လို့ရိုက်တယ်ကန3ကို5လို့ကနရိုက်တယ်ကနဒါဘေဘီတွေထဲပြီနော်ဘေဘီတွေထဲတော့ရဆိုတဲ့အကြောင်းပြောပြီနော်အဲ့တော့အလေထိုင်နဲ့စပယ်ရှယ်ပဲတရိုက်လုံးနေနဲ့အရှင်းတီချမယ်နော်ဒီချာကြီးဒီကောင်ဒီရှစ်ကြီးရိုက်ထုတ်တယ်ကနအဲ့ရှယ်ဒီနှလုံးရှစ်ရိုက်ထုတ်မယ်ဒါဘေးအထဲပြီလို့ပြောတယ်နော်ဒါ3လို့ရိုက်ထုတ်တယ်ကန6ခေါ်ဒါနှစ်3 5လို့ရိုက်ထုတ်တယ်ကနခွန်ရှစ်နှစ်4လို့ရိုက်ထုတ်တယ်ကန6ဆိုရင်နှစ်4ဒီကောင်ပြန်ထဲလေးထေဖို့ဒီရှစ်ကြီးရှစ်ထဲမယ်ဒီ3ထဲမယ်ဒီ5ထဲမယ်ဒီ6ကြီးဒီ6ထဲမယ်ကနရှင်းတော့ရိုက်ပြထားပြီနော်ကဲနောက်ကနဒီ66နှစ်လို့ထဲ39နှစ်လို့ထဲမယ်83 1လို့ထဲ4ခွန်1လို့ထဲမယ်9နှစ်1လို့ထဲခွန်4ကို1လို့လိုက်ထဲမယ်9ရှု3လို့ထဲ9ရှစ်ကို3လို့လိုက်ထဲမယ်မိုင်လားဒီကနာနှလုံးနှစ်ဆိုရင်ဒီနှလုံးနှစ်ထဲမယ်ဒီကနာနှလုံးတစ်ဆိုရင်တစ်ထဲမယ်ဒီကနာနှလုံးတစ်ဆိုရင်တစ်ထဲမယ်ဒီကနာနှလုံးကမြန်မာလည်းပါဝါတက်လို့ရအောင်ဒီ3ဆိုရင်ဒီ3လို့တွားထဲမယ်ကဲနောက်ရှစ်ကြီးဘာဖြစ်လို့ထဲလဲဆိုတော့ဒီ639ဆိုတဲ့ကန8ဆိုတဲ့ကနတစ်လုံးပဲရိုက်တယ်ဒီ38ခွန်ဆိုတဲ့ကန8တစ်လုံးပဲရိုက်တယ်ဒီ4ဆိုတဲ့ကန8တစ်လုံးပဲရိုက်တယ်ကျွန်တော်ဒီ8နဲ့8ဆိုတဲ့ကန8တစ်လုံးပဲရိုက်တယ်အမကြီး639လို့38ခွန်လို့4လို့8နဲ့8လို့အဲ့ဒီ8တဲ့ဆိုတာဘာလို့8တာလို့နှစ်ကြီးကောက်ချလို့ဒီကောင်တစ်ကြီးကောက်ချလို့ဒီကောင်တစ်ကြီးကောက်ချလို့ဒီကောင်က3ကြီးကောက်ချလို့လား639ကလမ်းရှိတာလို့38ခွန်လမ်းရှိတယ်လို့4လမ်းရှိတယ်8လမ်းရှိတာလို့ဒါမျိုးရောမကြိုက်ဘူးလားကြိုက်လားနေကြီးနေပဲကြာတော့အဲ့ကနန်းကဒီမူကွာနော်ဒီမူကကွာဆိုတာအလေတိုင်းလေးအတီယူကြီးချလို့ရှင်တော့ဒီလေးတော့ကြာတော့နောက်ရှစ်ကြီးတော့ထားလိုက်တော့အဲ့ဒါကနန်းပြီးကြည့်လိုက်နောက်ရှစ်ကြီးကနန်းထည့်ပြီးလိုက်ဒီကောင်ထဲဘောဘာလို့နေရှစ်ကြီးထဲလို့ရှိရင်ဒီကောင်ရှစ်ကြီးထဲလို့ရှိရင်အလေတိုင်း9နဲ့ရိုက်အလေတိုင်း9ရိုက်ရင်အလေတိုင်း9ရိုက်ရင်ဒီကောင်ဘာတော့ထဲမလို့ရှစ်ဒီ6ဒီဒီကောင်ရှစ်ဒီ4ဒီဆိုရင်9ရှစ်တော့ကြာတယ်ကွာနော်4ရှစ်လို့မကြပဲ9ရှစ်လို့တော့ကြာတယ်
ဒီတော့ကွာဒီကနန်းနေကွာနော်အဲ့ကောင်နေငါရှစ်တော့ပြူကြရပုံစားသူများတမူကနန်းတမူသူများစိန်ဆွဲပြီးတော့ခင်ဗျားတို့တနိုင်လောက်ပြတယ်ကျိုးကကနန်း10ဘူးလောက်ရှိနေအဲ့ဒီကောင်အဲ့လိုရှစ်ထဲလိုက်တယ်နော်ဒါရှစ်ကြီးတွေဖြစ်ဆိုဒီဘေးမှာမရေးပြတော့ဘူးနော်အဲ့ဒီမှာဒီကောင်ဒီ3ညရိုက်တဲ့ဒီနံပါတ်3ညရိုက်တဲ့ဒီခွန်ဆိုရင်ဒီခွန်ရိုက်တယ်ဒီကောင်ဒီရှစ်ဆိုဒီရှစ်ရိုက်တယ်ဒီကောင်ဒီ9ဆိုတော့ဒါပြပြီစင်တော့အလုံးမဖြစ်ဘူးဒီလူတွေဒီ3ညကို3ညရိုက်တယ်ဒီခွန်ရိုက်တယ်ဒီရှစ်ရိုက်တယ်ဒီ9ရိုက်ပြီလို့ရှင်ကနန်းစော့ကွယ်အတွင်းရပဲဆောမယ်ဆိုလို့ရှင်ဆောလိုက်မယ်အတွင်းရပဲနော်9ရဲ့3ညရဲ့3ရဲ့8လို့ထည့်ထားတယ်ကနန်း9ရဲ့ခွန်ရဲ့4ရဲ့6လို့ထည့်ထားတယ်ကနန်းနံပါတ်3ရဲ့8ရဲ့ခွန်8လို့ထည့်ထားတယ်ကနန်းနံပါတ်4ရဲ့9ရဲ့4လို့ထည့်တယ်ကနန်းအကောက်ချလိုက်တော့ဒီ938ကိုဒီနှလုံး8ကရိုက်မယ်946ဒီနှလုံး6ကရိုက်မယ်ဒီ38ဒီနှလုံး8ကရိုက်မယ်455ဆိုတဲ့4ကိုဒီနှလုံး4ကရိုက်တာ958အမကြီးနာ938ဖြစ်ရင်လို့8နဲ့3ညကိုရိုက်လို့946ဖြစ်6 3ညကိုရိုက်လို့38က8ဖြစ်9နဲ့1ထိပ်စီးနှလုံးကိုရိုက်လို့455 4ဖြစ်2နဲ့2ကို4လို့ရိုက်အဲ့ဒီကောင်958အမရိကနမြတ်တော့တူပါမလားသူချင်းလဲတူပါလေအဲ့ကောင်နှစ်ကောင်တူနေတော့မသိဘူးဘောဗျာတူတက်လားတူတိုင်လဲတူလေငါ3ကောင်ပြဟိုမှာ3ည4တည်းရှင်ငါနေကောင်တူပါမလားတော့မတူလားတော့မသိဘူးအဲ့ငါ3ကောင်ကြီးထွက်မှာမထွက်လားဒါကွာဟိုနဲ့ကြီးရိုက်ကြတငါ3ဖြစ်နေတယ်ငါချင်းနဲ့ငါကန်စားမဲပဲဗျာတော့ကန်စားမဲဆိုတော့လေကန်စားမဲဒီကဒါနေလေးရှင်နဲ့ငါရှစ်ကြီးလေးတို့ကကနန်းထေတာဟိုဒါတော့ကောင်းတော့ဟိုအဖြစ်လို့မဖြစ်လို့ရင်ခါအဲ့ဒီဥစ္စာအဲ့လိုပဲတွားဖို့လို့ဒီကောင်နဲ့ခွန်နဲ့ကြီးရတော့ပူကောင်းလားလို့ဒီကောင်တကြီးနဲ့ဆွဲရိုက်တာနဲ့တကြီးရပြီးတော့ဟိုကောင်9နဲ့ဆွဲရိုက်တယ်ဆိုနောက်ကနန်းနံပါတ်8ကြီးရလဲဒီကောင်နှစ်ပြိုင်ဆောင်လေးရိုက်တယ်ဟိုကောင်ကတော့ငရှင်းရိုက်တာဟိုဒီကောင်8ကြီးကောက်ရှဲတာကြီးရဒီကောင်တအားရှင်းအောင်တော့ဒီကောင်ထေတော့လဲကိုလေးထေကြီးလိုက်တာလေနံပါတ်4ကဲတင်တော့ပြီတလောက်ဆိုလို့ရင်ကျွန်တော်ပြတော့တာခါလို့မူကတော့အကုန်လုံးကောင်းတာပဲရှင်းပြတာခါလို့မကောင်းဘူးဆိုတော့မရှိဘူးကနန်းတခုလာတဲ့ဘယ်လိုလာချင်းလဲဘယ်လိုအတိုင်းသာဘေးရိုက်ပါရိုက်မယ်တဲရိုက်ဘယ်လိုရိုက်မယ်ဘေကနန်းဘယ်လိုစီဘယ်လိုကြမယ်ဆိုတော့ရှင်းပြတာပဲနော်ရှင်းပြတာပဲနော်ဒါတော့သူတို့ကြည်ပြီးသားပဲထင်တယ်3 ညနှစ်ကတော့ကြည်ပြီးသားပဲထင်နေတာအဲ့ကတော့ကနန်းကွာရိုက်တာတော့ကားလို့ပြန်အနိကကလည်းကောင်းတော့ကောင်းပါလေနော်အနိကခွန်တက်ခွန်ရှစ်ကူ3ညတက်3ည9ရှစ်တယ်ခုံအပေါ်ဆွဲလိုက်အောင်ဆွဲလိုက်ဆွဲထားတယ်ကနန်းနော်တင်းနေ3လေးမမြင်ပြမယ်ဒါ3လုံးရှစ်3လုံး9 3လုံး3ည3လုံးတက်လို့ဆွဲတယ်ကနန်းအောက်ကနေပြန်တက်ကောင်းနောက်လာပြီကွာ3လုံး
တဲ့3လုံး3ညာ3လုံး9 3လုံး10လို့ပြန်ဆွဲတယ်ကနအပေါ်ကလည်းတစ်ခုတက်ဟို46ကနေပြီးတော့ပြန်တက်46တက်ကတက်လို့2 4 4 3ညာအောက်ကနေ9 2 9 6 5 9 8ဟိုကောနေချ8လို့9လို့3ညာတက်အောက်ကနေပြန်တက်8 9 3ညာတက်ဆိုတဲ့ခေါ်တဲ့ဟိုကအနီကောင်တက်လို့1လို့3လို့4လို့နာခေါ်တက်ခေါ်တယ်မထားလိုက်ကဲကောင်းတော့ရပြီအများကြီးပဲရှင်းပါတညာနည်းနည်းပဲရှင်းပါရပါအခုဘယ်နှဖိုင်လို့တော်တော်လေးရှင်းတယ်တော့ကောင်းတယ်ဘလူပြန်တော့လိမ့်မယ်ဒါပုံမှန်ထွက်ရင်အဲ့ကတည်းပုံမှန်ထွက်ရကနေအားတုံညာ6တက်တို့9 8 3 9 4တို့9ကွာလေးဘာဖြစ်တယ်ဆိုတာခါတို့တီးပြီးသားဒီအဲ့ဒါဒီနာဒါ6ခွန်8 9ဆိုတာအောက်ကနေဒီလိုမျိုးဆင်းတဲ့ကနလေးကွမ်ဟိုကောင်းနေပါပါလိလိုက်ရိုက်ကွမ်ရိုက်တယ်ကနနော်အဲ့ဒါဟိုငဏီတရားမှာ934ကို6လို့6ကို6ကို1ရိုက်တာလို့ဒါအဖက်ပြန်ရိုက်တာနော်ဒီ3လုံး6ဆိုဒီ1ထိပ်ကိုပြန်ရိုက်တာနော်1ထိပ်ကိုပြန်ရိုက်တာ3ည4 5 9ဆို4ထိပ်ကိုပြန်ရိုက်တာနော်3ည3 4ခွန်ဆို2ထိပ်စီးကိုပြန်ရိုက်တာနော်3 6 1 3ညဆိုဒီ5ထိပ်ကိုပြန်ရိုက်တာနော်ဒါအနိကတိနော်ဒါတော့ကျွန်တော်ကနန်းတော့ဟိုတဘောပြောတာပါဒါတကွက်သေးရိုက်ချင်း9တစ်ဆိုလို့တဘောပြောဒါလေးတွေကလေသူမြန်တဲ့သူကောင်းတယ်ရပြီညမတက်တော့မှခါတော့ဒါအရှင်းပြအဲ့လောက်ဆိုကိုယ့်အကူလေးကြည့်အဝနီးနီးကိုပြတော့ဒီနာဒါ6ခွန်8 9ဆိုတာအောက်ကနေဒီလိုမျိုးဆင်းတဲ့ကနလေးကွမ်ဟိုကောင်းနေပါပါလိလိုက်ရိုက်ကွမ်ရိုက်တယ်ကနနော်အဲ့ဒါဟိုငဏီတရားမှာ934ကို6လို့6ကို6ကို1ရိုက်တာလို့ဒါအဖက်ပြန်ရိုက်တာနော်ဒီ3လုံး6ဆိုဒီ1ထိပ်ကိုပြန်ရိုက်တာနော်1ထိပ်ကိုပြန်ရိုက်တာ3ည4 5 9ဆို4ထိပ်ကိုပြန်ရိုက်တာနော်3ည3 4ခွန်ဆို2ထိပ်စီးကိုပြန်ရိုက်တာနော်3 6 1 3ညဆိုဒီ5ထိပ်ကိုပြန်ရိုက်တာနော်ဒါအနိကတိနော်ဒါတော့ကျွန်တော်ကနန်းတော့ဟိုတဘောပြောတာပါဒါတကွက်သေးရိုက်ချင်း9တစ်ဆိုလို့တဘောပြောဒါလေးတွေကလေသူမြန်တဲ့သူကောင်းတယ်ရပြီညမတက်တော့မှခါတော့ဒါအရှင်းပြအဲ့လောက်ဆိုကိုယ့်အကူလေးကြည့်အဝနီးနီးကိုပြထည့်ပြတာဒါကနန်းများတော့လားကနန်းများတာနဲတော့မကြောက်နဲ့ခါလို့မူကိုချကနန်းလည်းမဆိုင်ဘူးဒီလားမူပဲချဒီမူကြိုက်တယ်ဆိုအဲ့မူကထိုးထဲလိုက်ယုံကြည်လို့ရည်နာမူဆောကနမဆောနဲ့ကန10လုံးလုံးအကုန်ကောင်းတာခါတော့မူဆောအခုပြားကဘယ်မူကြိုက်ရဲကွာဆိုအဲ့မူလာချနာမူဆောတဲ့လူကပေါ့မှာခါတော့ကနဆောတယ်ဆိုတာကြီးကတော့ကျွန်တော်ပြောပြီးတော့မူဆောဒါတွေကမူလို့ခေါ်တယ်ဟိုကောင်စောပြားတဲ့ကနနေမူလို့ခေါ်တယ်အဲ့တော့ဒီတစ်ပတ်ကနော်နံပါတ်8နံပါတ်4တဲ့နာအဲ့ဒါကြောင့်ရှစ်ဒီလေးတွေပါတယ်ကနဒုပြရတာဗျမလာတာကီအဲ့ဒူရမနေတာပဲအဲ့ကောင်ကနော်ကံပြီးကြဲကွာတုံညာထဲလိုက်ပေါက်လို့ကိုနော်အများကြီးပါပဲကောခွန်ထဲလဲပေါက်လို့ကွာကဲ okay thank you မော်ဘီအေးစေးနိုင်လိုက်မညာကြိုက်ခါလို့ဒီလိုမပြတော့ညာကြတော့တမူထဲပဲတကွက်ကောင်းမဲချမလားတော့မသိဘူးမူနေလည်းမပြောက်တကွက်ကောင်းပဲတီးထဲမှာပေါက်လဲပေါက်ကွာမပေါက်လဲမသိဘူးဒါတကွက်ကောင်းပဲဒါတော့ဒီနေ့ကလို့တွေ့ချင်းဖြစ်ချင်းတာတွေအားလုံးကိုကနန်းဘလူတိုက်တယ်ဆိုတဲ့အကြောင်းလေးတွေသူဘလူစီပြီးကြာနေတယ်ဆိုတဲ့အကျိုးအကြောင်းတွေကိုတော့ဒါရှင်းပြတာကွာနှစ်ကြီးဆိုတာတစ်ကြီးနဲ့ဘရိကြီးနဲ့ရိုက်တဲ့ကောင်နော်ဘရိကြီးနဲ့ရိုက်လာတော့ဟိုကောင်9နဲ့ကောက်ရိုက်တာဟိုကောင်တစ်ကြီးနဲ့ကောက်ရိုက်တဲ့ဆုံမနံပါတ်1
number 8ဆိုရဲကနလည်းပြောခဲ့ပြီးဒီမှာ66နှစ်ဆိုတာ3ခုထဲတယ်8314ခွန်ထဲတယ်9နှစ်တည်းဆိုတာခွန်လေး983ဆိုတာရှင်9အဲ့ရှစ်ကဘာလို့လဲဟိုကောင်က1ဆိုတော့ဟိုကောင်ရှစ်ကြီးလိုက်ရတဲ့နခတ်ကြီးမပြင်းနေဘူးလားလို့ထိတ်ကြီးက1ကြီးလိုက်ရတော့ထိတ်ကြီးကဘာဖြစ်လဲဟိုမှာကျွန်တော်တို့တစ်ပရိနဲ့တုံညာတရိုက်တယ်ဟိုကောင်ရှစ်ဆိုတော့အတွဲလိုက်ကြီးကိုတစ်ရှစ်ကနခတ်ကြီးနဲ့တွဲရိုက်နေတာဟိုကောင်အလေထိုင်လေးရတော့မသိဘူးကြားရင်လည်းကြားပေါ့ဗျာဒီကောင်နှစ်လေးချောင်းမှာကိုယ်နှစ်လေးလိုက်6တယ်ဆိုတော့ guam ပေါ့ဗျာဒါပဲရှိတယ် okay thank you အားလုံးကျေးဇူးတင်ပါတယ် good luck ပါဗျာကဲမန်လေးတွေရေးသွားနော်ရေးသွားဝေဖန်မဲ့လူကလည်းချပေါ့ကွာနော်အကွက်တစ်ထောင်ပြတဲ့နင်းစီကိုပဲဒါပေမဲ့ရွေးချယ်ပြီးအကောင်းဆုံးတော့ပြပေးမှာဖြစ်ပါတယ် thank you